ဒီကြံရွေးဆိုရင်အကုန်တောင်းကလုတ်ပြတ်ကြတယ်လေလုတ်ပြတ်ကြတဲ့အချိန်မှာအဲစာဝန်ကြီးအတွက်ကိုဒီကတစ်ဖက်တစ်လမ်းနေပြီးတော့မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးနဲ့ဒီအလူရှင်တွေကထောက်ပံ့တဲ့အလူပစ္စည်းလေးပေါ့အဲဒီလူပစ္စည်းလေးကဘာပဲဖြစ်နေဖြစ်နေလက်ပြည်ပြည်များစီပြည်အိမ်အတွက်ကတော့တနိုင်တစ်ပိုင်လေးတော့အားလုံးအဆင်ပြေကြပါ လောကသားမှာလည်းလောလောလာတက်ကြီးရုပ်ရှင်သမားတွေတကယ်ရုပ်ရှင်သမားတွေအများကြီးပဲရှိတော့ဒီလူတွေဟာဟာလာစာဝတ်နေရေးလေးတွေနဲ့ဟိုလုံးလုံးထွေးထွေးလေးတွေလုပ်နေရတဲ့လူတွေကိုတို့ကနေပြီးတော့ဟိုလိုအပ်တာလေးတွေလာဖြည့်တဲ့အလှူဒါနပွဲလေးပေါ့အများမှာဝမ်းသာဖို့ကောင်းပါတယ်ဥရောကလည်းအများကြီးပဲကျေးဇူးတင်ပါတယ်အားလုံး အခုလိုလူတန်းကဟိုဘာအနေနဲ့ဝင်းသားပါတယ်ဟုတ်ကဲ့အញ្ញံဝန်းသားပါတယ်ဒါဟုဒါတကြံတွင်းဆိုလို့ရှိရင်တော့ဒီဒီစက်မှုအခြေခံအလှအနေဇက်ဖို့ဆက်ရနေအများစုပေါ့နော်အများစုကြာသူကတကြံတွင်းကြတော့ကားရည်တွေမရှိကြဘူးဆိုတော့သူတို့ဝင်ငွေတွေမရှိကြဘူးနော်ဝင်ငွေတွေနည်းကြတယ် အဲ့လိုမျိုးကြတော့သူအခုလိုလူတန်းမွေးလေးတခါသူတို့တကြံမင်းမှာစားဖို့တောက်ဖို့လေးတွေအဲ့လိုဖူတုံသွားတယ်ပြည်ပြည်စုံလေးနဲ့ဆိုင်အီးလေးတွေယူပြီးတော့သူစီဘူးလေးတွေခြိုင်ပြီးတော့အရန်ဝမ်းသာဖို့ကောင်းပါတယ်အဲ လောကကြီးဒုက္ခရောက်ပြီးငတ်နေတဲ့အချိန်မှာလှူတဲ့အတွက်အလူရှင်ကိုအများကြီးကျေးဇူးတင်ပါတယ်။ရှင်းနေတဲ့ရှင်းနေတဲ့မှာလည်းဆရာတော်ကိုတိုးပြီးတော့ဒီတဲ့မကအများကြီးလှူနိုင်ပါစေ။နုပညာလောကသားတွေလည်းငတ်နေတဲ့ဘဝကနေကျွတ်လွတ်ပါစေလို့မိတ်ရင်ထဲကနေဆောရဆုမွန်ကောင်းတောင်းနေပါတယ်။